Akhayarအားလုံးပဲမင်္ဂလာပါအခုလိုမျိုး internet အဆုံးမရနိုင်တဲ့အချိန်မှာ work from home သမားတွေအနေနဲ့ကိုယ့်ရဲ့အလုပ်တွေကို online ပေါ်မှာတင်တာမျိုးတွေနည်းနည်းရှောင်ရမယ်ဘာဖြစ်လို့လဲဆိုတော့ internet ကအရင် reliable မဖြစ်တဲ့အချိန်တွေမျိုးမှာကိုယ့်ရဲ့ work တွေကို online ပေါ်မှာသွားသိမ်းလိုက်တဲ့အခါမှာကြားထဲမှာ data loss ဖြစ်သွားတာတွေ file corrupt ဖြစ်သွားတာတွေဖြစ်တတ်လို့ပါဆိုတော့ဒီနေ့မှာတော့ဒါမျိုးတွေမဖြစ်အောင်ဘာတွေစောင့်သိရမလဲဘာတွေရှောင်ရမလဲဆိုတော့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အားလုံးပဲစားလိုက်အောင်ပထမဆုံးအရေးကြီးတဲ့အချက်ကတော့ offline synchronize support ပေးတဲ့ application တွေသုံးဖို့ပါဆိုတော့ offline sync နဲ့ရော offline sync နဲ့ရော app တွေကိုသုံးပါဘာလို့ဆိုတော့ဒါမှ internet ပြတ်သွားတဲ့အခါမှာကိုက offline sync နဲ့ file တွေကို locally မိမိရဲ့ device ထဲမှာတင်ထားပြီးတော့အလုပ်ဆက်လုပ်လို့ရမှာဖြစ်ပါတယ်ပတ်စံပေးရတယ်ဆိုရင်တော့မှာပေါ့ဆိုတော့လူတော်တော်များများကဒီလို Evernote တို့ဘာလို့ application တွေမှာ premium version ရှိတာကိုမသိကြဘူးဆိုတော့ဒီ premium version မှာဆိုလို့ရှိရင်offline mode တွေပါတဲ့အတွက်ကိုယ့်ရဲ့လက်ရှိလုပ်နေတဲ့အလုပ်တွေကို internet မရတော့လို့ရှိရင်တော့မကိုယ့်ရဲ့ device ထဲမှာ locally တင်ထားပြီးတော့ကိုကအလုပ်ဆက်လုပ်ပေးလို့ရတယ်ဆိုတော့ premium version အနေနဲ့ကတော့တစ်နှစ်ကို$50လောက်ထိတော့ကျတဲ့တယ်ဆိုတော့ business နဲ့ productivity အတွက်လူသုံးများတဲ့ Google Apps တွေနဲ့ Microsoft Office 365 software တွေအခုချိန်မှာဆိုလို့ရှိရင် offline feature တွေရနေပါပြီဆိုတော့ desktop တွေအတွက်တွေမဟုတ်ဘဲနဲ့ mobile version တွေမှာပါရနေတာပါအသုံးများတဲ့ storage service တွေမှာကိုယ့်ရဲ့အလုပ်တွေကိုအဆင်ပြေပြေ offline သိမ်းမယ်ဆိုလို့ရှိရင်တော့ Google Drive အနေနဲ့internet မရှိပဲ offline မှာဆိုလို့ရှိရင်တော့မှ document တွေ sheets တွေ slide တွေကို create တွေလုပ်တာတွေ view လုပ်တာတွေ edit လုပ်တာတွေကျွန်တော်ဆက်ပြီးတော့လုပ်လို့ရတယ်ဆိုတော့ internet ပြန်ရရတယ်သူက synchronize ဖြစ်ပြီးတော့ကိုယ့်ရဲ့ data တွေကိုသူရဲ့ server မှာပြန်ပြီးတော့သိမ်းပေးလိမ့်မယ်ဒါပေမဲ့ကိုယ့်ဘက်ကလည်းဒီဟာလေးတော့ကြိုပြီးတော့လုပ်ထားရမယ်ဘာတွေလဲဆိုတော့ဒီ web ပေါ်မှာ Google Drive ထဲက setting ထဲကgenerate ရဲ့ offline box လေးကိုအမှန်ချစ်ထားရမယ်ဒါဆိုလို့ရှိရင်တော့ drive က file တွေကိုကိုယ့်ရဲ့ computer နဲ့ synchronize စပြီးတော့လုပ်ပါလိမ့်မယ် file ပမာဏဘယ်လောက်ထိကိုသူက synchronize လုပ်ပေးနိုင်လဲဆိုတော့အတိအကျတော့မသိပေမဲ့ကျွန်တော်စမ်းရသလောက်ကတော့ဒီနောက်ဆုံး file ကနေပြီးတော့လွန်ခဲ့တဲ့တစ်လအတော်အတွင်းမှာstore လုပ်ထားတဲ့ file တွေကိုသူက synchronize လုပ်ပေးပါလိမ့်မယ်ဆိုတော့ပို့ပြီးသေချာခြင်းနဲ့ဆိုလို့ရှိရင်တော့ကို synchronize လုပ်ချင်တဲ့ file ကို right click နှိပ်ပြီးတော့ available offline mode ကိုဖွင့်ပေးထားလို့ရှိရင်တော့ပို့ပြီးတော့စိတ်ချပါလိမ့်မယ်နောက်တစ်ခုက iCloud ပါ Mac user သမားတွေတော့ပေါ့နော်ဆိုတော့ Apple iCloud က synchronize လုပ်ထားရင်မသုံးတာကြားတဲ့ file တွေကို Mac ပေါ်နဲ့ရှင်းထုတ်ပြီးတော့ cloud ပေါ်မှာသွားပြီးတော့ copy straight အနေနဲ့သိမ်းပြီးတော့ကိုပြန်သုံးချင်တဲ့အချိန်ကျတော့မှသူက download ပြန်လုပ်ပေးပြီးတော့ကိုပြန်ဖွင့်ပြတာပါဆိုတော့ဒီအတွက်ကြောင့်ကိုက internet မရှိတဲ့အချိန်မျိုးမှာဆိုလို့ရှိရင်ကိုယ့်ရဲ့ file တွေကိုသူကကိုမသိဘဲနဲ့ synchronize လုပ်လိုက်တဲ့ file တွေကိုက access လုပ်လို့မရပါဘူးဆိုတော့ဒါလိုမျိုးပြဿနာမဖြစ်ရလေအောင်ဘာလုပ်ရမလဲဆိုတော့ system preference တွေက Apple ID ထဲက iCloud ထဲမှာoptimize mass storage ဆိုတဲ့ဟာကိုအမှန်ကျဖြုတ်ပေးထားရပါလိမ့်မယ်နောက်တစ်ခုက OneDrive ဒါကတော့ကျွန်တော် Windows user တွေအတွက်ပါဆိုတော့ Microsoft ရဲ့ OneDrive မှာလည်း iCloud လိုပဲ storage လိုလာလို့ရှိရင်သူ online မှာသွားပြီးသိမ်းပေးမယ် files on demand လို့ခေါ်တဲ့ feature ပါပါတယ်ဆိုတော့ဒီ files တွေကို file explorer တွေကနေပြီးရှာပြီးတွေ့နိုင်တယ်ဆိုပေမဲ့ကိုကတကယ်လိုလာလို့သွားဖွင့်တဲ့အခါမျိုးမှာသူ့ရဲ့ဒီ file location မှာမရှိရမျိုးတွေဖြစ်တတ်ပါတယ်ဆိုတော့အဲ့ဒါလိုမျိုး cloud ထဲမှာရောကိုယ့်ရဲ့ဒီ device ထဲမှာရော locally အမြဲတမ်း access လုပ်နေဖို့လိုနေပြီဆိုလို့ရှိရင်တော့OneDrive ရဲ့ folder ထဲမှာကိုလိုချင်တဲ့ file ကို right click နှိပ်ပြီးတော့ always keep on this device ဆိုတဲ့ဟာကိုအမှန်ချစ်ထုတ်ထားလိုက်ရင်ရပါပြီဆိုတော့နောက်တစ်ခုကတော့ဒါအတိအကျဆုံးနဲ့စိတ်အချဆုံးဒီလမ်းမှာဆိုတော့ file တွေကို locally သိမ်းထားတာပါဆိုတော့ဒီကျင်းကလည်းအခုလိုအချိန်မျိုးမှာအရင်ကလိုအပ်နေပြီကျွန်တော်တို့ဒီ hard drive တွေပါနေပေါ့နော် physically data storage တွေဖြစ်တဲ့ hard drive တွေပါနေသိမ်းပြီးတော့ label တွေပါတေချာမှတ်ထားမယ်ဆိုလို့ရှိရင်တော့ဒါအကောင်းဆုံးနဲ့စိတ်ချဆုံးဒီလမ်းပဲကို data တွေကိုဘယ်သူမှလာပြီး attack လဲလုပ်လို့မရသလို hack လဲလုပ်လို့မရဘူးကို data တွေလည်းဆုံးရှုံးတာမျိုးတော့မဖြစ်တော့ပါဘူးဆိုတော့ဒီလို backup လုပ်ထားရင်ကိုယ့်ရဲ့ဒီ device တွေမပြတ်စီးမချင်းကိုယ့်ရဲ့ data တွေကိုအချိန်ပြည့်ပြန်ပြီးတော့ယူလို့ရမယ် server ပေါ်မှာကိုယ့်ရဲ့ data တွေရှိနေတဲ့အတွက်အခြားသော third party တွေကလာပြီးတော့ကြားဖြတ်ယူတာတွေ hack ခံရမျိုးတွေလည်းလုံးဝမဖြစ်နိုင်တော့ပါဘူးဆိုတော့ဒါကတော့အခုလိုမျိုး internet အဆင်မပြေတဲ့အချိန် reliable မဖြစ်တဲ့အချိန်မှာကိုယ့်ရဲ့ work data တွေကိုဘယ်လိုမျိုးလုံခြုံအောင်သိသိရမယ်ဆိုတဲ့အကြောင်းလေးပဲကျွန်တော်ပြပြသွားတာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးknowledge sharing နဲ့ပတ်သက်တဲ့ဟာတွေသိချင်သေးတယ်ဆိုလို့ရှိရင်အောက်က comment မှာကိုသိချင်တာလေးဝင်ရောက်မေးမြန်းသွားလို့ရပါတယ်ကျွန်တော်အဲ့ဒါလေးတွေနောက်ပိုင်းမှာ cover လုပ်ပြီးတော့မှာပါအားလုံးပဲအဆုံးထိကြည့်ပြီးတော့ကျေးဇူးများတင်ပါတယ်ကျွန်တော်ချုံလို့ပါအားလုံးပဲ see ya